ကျေးဇူးတော်ရှင်အေကမဟာပန္နိတဝဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးကျဆွေတမယုံကြီးဘော်တွင်20ရက်2လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်မကယဟန်ဥပမာအပြအမှတ်5တရားတော်ဒါပဲမဟုတ်လားအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေလည်းအထုံနေကြတာကြီးအကုန်ကျင့်နေတော့တို့မြင်လေဒီလိုမြင်မှပဲသောတာပန်အမြင်မြတ်ဗာအမြင်ဖြစ်မှာပဲဆိုတဲ့ဒိဋ္ဌိကြီးအရင်ဒိဋ္ဌိကြီးခံရအောင်လောရလိမ့်မယ်လို့ဒီကံရင်တော့မှတ်ရလိမ့်မယ်နော်ဒီကံမှာတရားရေးကြည့်နော်တရားရေးကြည့်တရားဓမ္မတို့မေဃံမေဘူးမေရမယ်ဆိုတဲ့ဥစ္စာကမသိကြဘူးလားအဲ့ဒါကြည့်လို့မင်းတို့တပါးသောပုဂ္ဂိုလ်များကယန္တသိရင်ပဲသွားကြတော့လို့မင်းတို့မေးခဲ့လို့ရှင်မင်းတို့လည်းလို့ရှင်မတော့ဆိုတာမားတဲ့ပုဂ္ဂိုလ်ကိုပဲအမှန်နည်းလို့အဖြေခိုင်းတာပဲမှန်ပါပါဘယ်လိုပါလဲမာရတော်ကိုမင်းကြီးတို့ဖြေခိုင်းတာထောက်ကြည့်တော့မှဘုန်းကြီးတွေဓမ္မတွေဩတို့လုံနေတဲ့လောက်ခါလေဒီဉဏ်ပေါက်ရောက်မှသာဖြင့်တို့သောတာပန်တည်တာစစ်ပါလားဆိုတာအလုံးမပေါ်လာလို့ကြားလိုက်နော်ဒါတော်တော်ရည်ရှိတယ်ဆိုတာသဘောကျသောတာပန်ကိုသင်္ကာရိပုတ္တရာကမေးတော့တယ်ဆိုတာဓမ္မတွေဒီလက်မှတ်ထားမှာအဲ့ဒါလေနိဗ္ဗာန်ဆိုတာဘယ်လိုနိဗ္ဗာန်လဲမတော်သူများကမဲလို့ရှိရင်ဘုန်းကြီးဖြေနေတာကဖြေတော့ဖြေရမှာပဲဖြေရင်ဖြေရတာဘုန်းကြီးတို့မဖြေဘဲနဲ့သောတာပန်တည်ပြီးသားယမကကဖြေရဲ့ဖြေရတော့ပုံမမကောင်းဘူးဆရာရှိတော့ပုံမကောင်းဘူးဟမ်ဒီကတည်တာလည်းမကြားသေးပါဘူးခမောင်းရအခုရင်တည်ပြီးဒီကလာအခုတခါကြားပြအထက်မှမရခင်မဲတာပဲဗျာဒါရင်ဒီသောတာပန်မြင်ပြီးဖြင့်သူဖြေထားတဲ့ပါဠိတော်အတိုင်းဥပဒေတော့အမြင်မှန်ဖြေတော့မယ်ဆိုတာကအထူးတည်းပြောဖို့လူသေးလားဒါရင်ဒကာဓမ္မတို့ယမကသူယူလဲနေတဲ့ဥစ္စာကိုပဲအယူမှန်ရလို့အမှန်ကိုသင်္ကာရိပုတ္တရာကလည်းသိပြီးသားသိပြီးသားပေါ်မှာသူယူပင်နေအခြေခိုင်းတယ်လောကီဥမှာပြောကြပါစို့ဆိုတော့ဥက္ကမောမေနိုင်တဲ့ဆရာကြီးကလည်းရှင်လူပြောင်းမွေးကြိုက်တယ်မင်းစိတ်မင်းစုပ်ယူဆိုပြီးတဲ့ကလာနိုင်တဲ့အလံပဲကောမရှိပါဘူးရှိတာပဲတဲ့အဲ့ဒါသူ့စိတ်ကိုသူစုပ်ယူရတဲ့ခါကျတော့မွေကလည်းကြိုက်တယ်ဒီမွေကပဲသူ့စိတ်သူပြန်နှုတ်ယူရမယ်ဆိုတဲ့အဓိပ္ပာယ်မျိုးလို့ရှင်သာရိပုတ္တရာမေးတာမဟုတ်လားမှန်ပါဗျာအဲ့တော့အမှန်တန်ရှင်နေတဲ့သဘောမပေါ်လာဘူးမှန်ပါဗျာအဲရှင်နေတဲ့သဘောကတိုင်းဒါဖြင့်ဒီမကားတဲ့မင်းကြီးကလည်းရှင်ဖြင့်အခုကျောင်းမှာကောင်းကြည့်လို့အသိဉာဏ်လေးရတယ်မင်းတွေကလည်းဆင်သောတာပန်ကြီးအဲ့ဒီသောတာပန်ဒီတဲ့ပုဂ္ဂိုလ်မင်းသောတာပန်ဒီတာကိုမင်းတို့ပင်တဲ့တပါးသောပုဂ္ဂိုလ်များကယန္တသေးရင်ဘယ်သွားကြုံလို့မင်းကိုသောတာကတက်တဲ့ပုဂ္ဂိုလ်လာခဲ့တော့မင်းပဲနဲ့လို့ဖြေမလဲဆိုတဲ့ဥစ္စာသူရှင်သာရိပုတ္တရာမေးလိုက်မေးလိုက်တဲ့အခါကျတော့ဓမ္မတွေသူဖြေတော်မူတဲ့အရဟံမရေအထုတလည်းနားထောင်ရမယ်။မှန်ပါပါဗျာ။သူဖြေတာပါလေ။ယမကကဘာလဲ။ယမကကဒီချိန်ကြီးဘာဆိုင်နေတယ်။မှန်ပါပါဗျာ။ဩသောတာပန်အမြင်နဲ့ဖြေမှာပါလားဆိုတာဓရမရေ။သတိဘောဓံနဲ့ဆိုတာသောတာပန်မြင်ရလဲနိဗ္ဗာန်မြင်တာပဲ။သဘောကျလား။မှန်ပါဗျာ။သောတာပန်ဒီတယ်ဆိုတော့နိဗ္ဗာန်မမြင်ဘဲနဲ့ဒီပါ။မမြင်ပါဘူး။မတည်တာတော့ရှိတော့ဩသူ့မြင်ကိုရှင်သာရိပုတ္တရာကအစီခိုင်းကသူ့မှသူပြင်ခိုင်းတာပဲဆိုတာကသဘောကျ။ရှင်။မင်းကမွေသေးကူများကြိုက်တယ်။မင်းမှမင်းပြန်နှုတ်။မင်းစိတ်မင်းပြန်နှုတ်ဆိုလိုခိုင်းတဲ့အိဗယ်မရောက်ဘူးလား။မှန်ပါဗျာ။အဲ့ဒါဒီလိုပဲဆိုတဲ့ဓမ္မတွေက။ဩဒီလိုပဲပဲခိုင်းလုံးတဲ့အိဗယ်ရှားမှရှားဖြစ်မှာပဲ။ဒီကမှာဘယ်လိုဆုံးရကြ။ရှားမှရှားဖြစ်။ရှားမှရှားဖြစ်။နိဗ္ဗာန်ရောက်လိမ့်မယ်လို့ပြောတာလားနိဗ္ဗာန်သူ့အခုကိုမြင်နေတဲ့အမြင်ပြောမှာလားရောက်လိမ့်မယ်ကိုမပါပါဘူးမှန်ပါဗျာသဘောကျပါလားဘယ်လိုပါလဲမြင်နေတဲ့အမြင်သူ့ကိုယ်တိုင်ကိုရောက်နေတာမှန်ပါပါရှင်းမလားရောက်တာလည်းကြာပါလားအခုတင်ရောက်တာပဲလားဟာအခုတင်ရောက်တာကမဲတာပဲဆိုတော့ဖြင့်ဒီတဲ့ခြေခြေမြင့်မြင့်တော့မရှိတော့ရှိသေးရဲ့လားအဲ့ဒါကြောင့်ဒီကားကိုဒီယမကကိုယနေ့ပါဆက်လို့ရှိရင်ရှင်လေးရမြောက်တော့မယ်မှန်ပါပါ
ဘယ်မျိုးရှိသေးရမကြီးတွေပဲကိုပြောနေတာအထုပ်ဆင်းနေတဲ့ကွာဒိဋ္ဌိတွေကွာပြီးဒီကာလပြောလာတာသုံးဒီနေ့ပါလေးရရှိတော့ဓမ္မတွေကိုပြောလိုက်တဲ့ရမကအမြင်ဒီကားလို့ဆိုရင်လေးလေးနဲ့နဲ့မှတ်ရမယ်အမြင်ပါလားဆိုတာခဏရှားရှားသတိထားကြမယ်ဘယ်လိုပါလဲခဏရှားရှားသတိထားမယ်ကိုယ်ကိုယ်တိုင်လုံးလုံးနေတဲ့ပုဂ္ဂိုလ်မျိုးဒီနေရာကိုရောက်ခဲ့တော့ကိုယ်ကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်တဲ့ရှင်နေမရောက်ဘူးဒါပြန်ကဘရုမြင်သေးတဲ့ဒါအမြင်မှန်းကြီးပဲဒီနေရာမှာသောတာပန်မြင်ဒီကားလို့ရှင်နိဗ္ဗာန်ပဲဆိုတာကိုသူကိုယ်တိုင်ပဲမြင်တာကိုပြောပါလိမ့်မယ်နော်။ဒါရင်ဒါပြန်ကဓမ္မတို့ဒီနိဗ္ဗာန်မမြင်ဘဲနဲ့လဲအပေလေးပါးတကားပြစ်ပါ။ပြစ်ပါဗျာ။သဘောကျလား။ကျပါ။နိဗ္ဗာန်မမြင်ဘဲနဲ့လဲ။မသိတာကြောင့်ဘုရား။မသိတဲ့ကြောင့်ဒီနေ့ကဘုန်းကြီးကသမဆက်ကြမဟာဝတိပြည်ကြီးမှပြောခဲ့ပြီလားသာဝတ္တဒသနသံ္မာရယလို့မလားဘူးဒသနသံ္မာရယသောတပတ္တိပန်းနဲ့နိဗ္ဗာန်ကိုမြင်ပြီနဲ့တကွာဟုတ်လားသရဝပါရိသဝိပမုတ်တော်အဲ့ဒီကွာဆက်လိုက်နိဗ္ဗာန်ကိုသောတပတ္တိပန်းနဲ့မြင်ပြီဆုံးမဖြင့်အပေလေးပါးကပြိတ္တာပဲကွာအပေလေးပါးမှလွတ်သွားတာပဲကွာသဘောကျအဲ့နိဗ္ဗာန်မမြင်သေးရင်ဘယ်လေးကလွတ်ပလားမလွတ်သေးတာသင်္ချာပြီးကြလားနေတော့အော်ဒီနည်းကားလို့ဆိုလို့ရှိရင်တို့မရောက်ရအောင်လုပ်ရမယ်သင်ရပါဒီမြန်ဘက်နဲ့စစ်ကြည့်အတဲမရောက်သေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့တော့အော်တို့ဒီကားလို့ဆိုဖြင့်ခိတ္တလူကြီးလဲတာပါလားဘယ်တကားကြီးကလုံလုံပွင့်နေပါလားမှတ်တယ်ပြဘယ်နဲ့မှတ်ကြမလဲ ဘာဖြစ်လို့ရုံးပြနိဗ္ဗာန်မမြင်သေးလို့ဘာဖြစ်လဲသူတောင်းရင်နိဗ္ဗာန်ရောက်နေတဲ့ပုဂ္ဂိုလ်ကမြင်လို့လားလူချင်းတော့တောင်းတာပဲရှိသလားအဲ့ဒီပုဂ္ဂိုလ်ကဘယ်တရားပိတ်သလားဟာဒါရင်ဘယ်လိုမှပိတ်မှာပါလေကိုယ်တိုင်မြင်မှနော်အဲဒါကြောင့်သူများကပြောကိုမယုံကြနဲ့တရားဓမ္မတွေကသူများမင်းတို့ကွာပဲဒီပါတရားတော့ပိတ်ပါပြီကွာမင်းတို့တော့စိတ်ချရပါပြီကွာသူကပြောပြောကိုကခဏကသတ္တပရိမေနနိဗ္ဗာန်မမမြင်သိလို့ရှိရင်ဘယ်မှာသာရင်ပြိတ်တယ်လို့ဖေရကဟောရလားမဟုတ်ဘူးမဟုတ်ရတာထောက်လိုက်တဲ့အခါကျတော့သူများပြောကိုတရားဓမ္မတွေကသူများပြောကလမ်းဆုံးလိုက်ပါနဲ့ဘယ်လိုမှာပါလိမ့်ဒါကခင်ဗျားတို့အချို့ချို့ညာငတ်သိနေတဲ့ပုဂ္ဂိုလ်တွေကမင်းတို့ကွာဘာမှလူလီသေးမရှိတော့ပဲလေးပါးကားကတော့စိတ်ချရပါတယ်ကွာဆိုတော့ကိုယ်ဘုံမြင့်မြင့်မြင့်သွားပြီ။ဥစ္စာရင်မြင့်ပါလေ။မြင့်ကလည်းဆိုပါအမြင့်မှားမြင့်မှားပါဘူး။ဥပါရင်ကလည်းဆိုပါမြင့်မှားဟာမသိတဲ့လူကမြောက်ကမလိမ္မာတဲ့လူကမြင့်နေကွာကြတာပေါ့။မှန်ပါဗျာ။ဘယ်နဲ့ဆိုကြ။မသိတဲ့လူကကြောက်တာကလည်းမြင့်နေ။ရှင်းမလားအမလေးသဘောညစကားကြီးကျယ်ပြောရတယ်ခင်ဗျားတို့အောင့်မဲ့နေသလားအောင့်မဲ့ပါဘူးမအောင့်မဲ့နေခင်ဗျားတို့ရတယ်တပည့်ကြီးကကြီးသာဝတ္တဒသနသံ္မာရယဒသနသံ္မာရသောတပတိမဲ့နေနိဗ္ဗာန်ကိုမြင်နေပြီတကွဟုတ်လားဘုရားသခင်မှာရှိတာဘွန်တိဆိုတော့ဒက္ခရီဒီကိစ္စတွေဆွန့်တယ်လို့မဆိုဘူးလားဘုရားကသရဝပါရိစ္ဆဝိပ္ပံကိုပြောတယ်အပေလေးပါးမှလွတ်တယ်လို့မလားဘူးလားမြင်ပြီးမှလွတ်တာကွာဘယ်လိုကလေးနိဗ္ဗာန်မြင်ပြီးမှသောတပတိမေယျရရင်ရရင်နိဗ္ဗာန်မြင်မြင်မှလွတ်တာกว่าလို့သူကသင်္ချာဖရာကဟောနေတဲ့နဲ့ခင်ဗျားတို့ကသူများပြတ်တန်ကြငါတော့အေးပါပြီလို့ဆိုရင်ငါးပါးမှောက်ပါလိမ့်မယ်မှောက်ကြည့်ပါလားရေနေလားဒီတန်းဘုံမြင်မြတ်ပါနေသေးလားမပန်နဲ့မပန်နဲ့ကိုရဉာဏ်လို့ပြင်းနေမြတ်တော့မြင်လားကိုရဉာဏ်လို့ပြင်းမြင်အဲမြင့်ရင်ရောက်မှမြင့်ပါတဲ့မရောက်ခင်းတဲ့တင့်တိန်နေမှစိုးလုံးလို့ပြောနေပါဘယ်လိုပြောရပါလဲဒါကအဲ့ဒီလိုစိုးတာကတခြားမဟုတ်ဘူးခင်ဗျားတို့ကလည်းနားကရောင်တတ်ဒီမျိုးကလမ်းဆုံးတယ်မဆုံးတတ်ဘူးဆုံးတော့ဒီအဆောင်ကဆုံးမှန်လားမြင်နေမြင်နေမှလည်းကြည့်လို့ပဲဒီပါဆစ်ချပါရဲ့လို့ဆိုတော့ကိုမြင့်နေမှရှင်ဒီဘက်ကအဲအမြင့်မှားကြီးလို့ဆိုလိုက်မဆိုလိုက်တော်ပါဗလားအာပြင်ကြအောင်ပေါ့ဗျာမင်းမြင်မြင်အောင်လုပ်ပေါ့ဗျာမှန်ပါဘူးခင်ဗျာဘယ်နဲ့လုပ်မလို့မြင်အောင်လုပ်ပါဗျာမမြင်သေးတဲ့ကာရပါလုံးပဲလေးပါးတကားနှင်းနှင်းပွင့်မှန်ပါဗျာ
ဘယ်လိုဆုံးပြည့်ကြကြအင်းဘာကိုမမြင်သေးတာလဲအဲနိဗ္ဗာန်မြင်တယ်ငါကလည်းဘယ်လိုပါလဲအဲမနဲ့မနိဗ္ဗာန်မြင်တယ်လို့ဘုရားကလည်းမဟောလားသာဝကတ္တနာသံဗရာယလေတ္တနာသံဗရာယကိုဗျာသောတပ္ပတိမအမြင်နဲ့စိတ်စုံတည်နေတဲ့ကဝါကိုဘုရားသခင်မှာရှိတယ်မြတ်စွာဘုရားရဲ့ဒီကိစ္စတင်းသောသီလဗရံကြီးရတ္တိကိဉ္စီသရဝပါရိစ္ဆဝိပ္ပမုတ်တော်သစ္စာပိဌာဏံအဘဗ္ဗကရုံဣဇံတံရေယရဏမဏိတံလို့မလားဘူးလားအဲ့ဒီကျမှသောတပန်တံဃာဖြစ်တာကွာဟုတ်လားလူကြီးဖြစ်ဘုန်းကြီးဖြစ်ဒီအဲ့ဒါသောတပန်တံဃာပဲတံဃာဖြစ်သွားပြီရင်းမိဘူးလားဒါပြန်တကယ်တော့မတို့ကိုစိတ်မချသေးလို့ရှိရင်စိတ်ချအောင်လှုပ်ထားဖို့ဘုန်းကြီးရဲ့တိုက်တွန်းမှုလို့လားအပေကပွင့်နေတာကိုဖျားတာမြင်သဖြင့်လေကိုကြီးကိုကြီးရဲ့လူကလားဆိုတာသုံးဖြစ်ချက်အရဟံဓမ္မတွေဘယ်နဲ့ဆုံးပြချက်အခုဒီဓမ္မတွေဖြစ်တဲ့ကကိုရေးကိုယဉ်နေတာသာလေးလူသားများဗုဒ္ဓမီးလေးနေရာချက်ထားဖို့အရေးကြီးနေတော့တော်ဆိုးနေတာပေါ့ဗျာဆုံးလားကိုရေးကိုယဉ်ရလားသာလေးလူသားများမနဲ့သမီးနေရာချက်ထားမှုအရေးကြီးနေတာလားဒါကကိုရေးပါသေးလားဟာတော့ယူပါလားလို့ဘယ်နဲ့ဆိုကြရင်ဟာဒီရေးကကြောက်မှကောင်းပါဗျာကောင်းတယ်တုန်းဆိုတော့ကိုရေးကိုဒီမှာရေးကြောက်တာကိုရပြန်မလားအဲကျွန်မဆီတော့ဘယ်နဲ့လုပ်ကြကိုရေးကိုကြောက်အောင်လုပ်ပါကိုရေးကိုပြီးအောင်လုပ်ပါဒါမတည့်ကြုံနေဘူးလားကြုံနေပါဗျာကောင်းနေတာချင်းသူအမြင်ကိုပြောတော့မယ်တဲ့ယမကကနော်မှန်ပါမင်းတို့ကွာတဲ့တကယ်လဲယမကကတပါးတော့ပုဂ္ဂိုလ်ယန္နာသိရင်သေသိယန္နာသိရင်ဘယ်သောဆုံးလို့မင်းကိုမေးလို့ရှင်မင်းဘယ်နဲ့လို့ရှင်တော့ဗျာဓမ္မရဲ့ရှင်အနာရေးကြီးလို့မကျင်းနေနေကျင်းဖြစ်တယ်ဆိုတဲ့အိဗယ်မျိုးပေါ့ဗျာသူ့ရုံးနဲ့သူ့ဆိုးဆိုတဲ့သူ့ဖားကိုပဲနဲ့သူ့ပြင်ခိုင်းရတော့မရောက်ဘူးရောက်ပါဗျာအဲ့ဒါကြောင့်သူဖြေပါမယ်တဲ့ရှင်ဗျာတဲ့တပည့်တော်ဖြေရတာပဲရှိပါတယ်ဆိုတော့ဓမ္မတော်ခင်ဗျားတို့ကဝေဒနာရှိတဲ့ပုဂ္ဂိုလ်ပါတယ်စိတ်ရှိတဲ့ပုဂ္ဂိုလ်ပါကြတယ်မဟုတ်လားအဲ့တော့ဒီတရားလေးကဓမ္မရေသနာပေါ်လာမယ်ဘယ်စိတ်ပေါ်လာပေါ်လာပေါ်လာမယ်သူ့သဘောဟာသူ့လက္ခဏာဟာဘယ်လိုပြမယ်ဆိုတာစဉ်းစားရှိပါစိတ်ပြည့်တဲ့အနိစ္စလက္ခဏာမပြဘူးစိတ်ပြည့်တဲ့အနိစ္စလက္ခဏာပြမယ်တခြားလက္ခဏာများပြရစရာရှိသေးလားဒါတဲ့ဓမ္မတော့အနိစ္စလက္ခဏာပြသွားတယ်ခင်ဗျားတို့သံဃာမှာဖြစ်တဲ့ခင်ဗျားတို့ခန္ဓာဘယ်မှလာတဲ့ရခင်ဗျားတို့သံဃာမှာရှိတဲ့ဝိညာဉ်ခန္ဓာခင်ဗျားတို့သံဃာမှာရှိတဲ့ဝိညာဉ်ခန္ဓာဘယ်မှလာဒါခင်ဗျားတို့ငါကနတ်ကငါအထင်းနေတာဘယ်မှလာအဲ့ဒါလေးအခုအကြောင်းတိုက်ဆိုင်လို့ပေါ်လာပြီပေါ်ပြီးပါဖြစ်မယ်ပြည့်တော်လည်းရှိသေးရဲ့ဒါနဲ့ငရဲဓမ္မတို့ဘယ်တရားဖြစ်တဲ့သုသနာဘယ်စိတ်ပေါ်ပေါ်ဝေဒနာပေါ်ပေါ်ရှိတာရှိမရှိတာတွေ့ပါလေဒါဝိပဿနာလို့ခေါ်တယ်ကြည့်လိုက်တယ်ကမရှိတာတွေ့ရင်တပည့်ကြလားမရှိတာတွေကလို့ရှင်ဓမ္မတွေဘုန်းကြီးကဟောထားတယ်မရှိတာအနိစ္စပဲလို့ဟောတယ်တပည့်ကြမရှိတာပါခေါ်ကြဒါမင်းမရှိတာအနိစ္စကိုဓမ္မတွေကသိနေတော့အခုဓမ္မတွေအထူးပြောကြရတယ်မလို့ပါဘူးမရှိလို့ဒုက္ခရောက်နေတာပေါ့လို့ပြောသေးတာဘယ်လိုမျိုးပြောကြဒါပြန်မရှိတာအနိစ္စပဲလားဓမ္မတွေဒီပြန်ဘာငါပြနေနေလဲမရှိတာအနိစ္စလားဟုတ်တာပဲသဘောကျအဲ့ဒီအနိစ္စရောက်သွားတဲ့တရားတွေကလို့ဆိုလို့ရှိရင်ဒီအနိစ္စနာမည်ပဲပေးနိုင်ကြလားတဲ့မရှိခြင်းကြောင့်ဒုက္ခကိုပေးနိုင်သေးတယ်အဖြစ်မရှိတာအနိစ္စ၎င်းအနိစ္စသည်ဒုက္ခဘယ်နဲ့ဆိုကြမရှိတာဒုက္ခပါဘုရား။ရှင်းမလား။မရှိတာဒုက္ခပါဘုရား။ဘယ်ကောင်းနေတာဒုက္ခပါဘုရား။ရှင်းမနော်။မရှိတာကဒုက္ခပါဘုရား။ဘယ်ကောင်းနေတာကဒုက္ခပါ။ဩဒုက္ခဒုက္ခဆိုတော့ဘာထဲချင်သေးလား။ဒုက္ခပါဘုရား။အဲဒုက္ခဆိုရလေထဲမချင်တော့ဘူးခမောင်ရ။မှန်ပါလား။ရှင်းသေးလား။မရှင်းပါဘူး။အဲ့ဒါညာနဲ့ရှင်းနေဗျာ။မင်္ဂလာနတ်ဘောဂနာဉာဏ်နဲ့ကြည့်ကြည့်ဘာဉာဏ်နဲ့ကြည့်ကြည့်ရှိဉာဏ်နဲ့ရှိမရှိတာပါခေါ်ကြအဲ့ဒီနိစ္စတရားလေးကဓမ္မတို့ကဩချမ်းချမ်းသာသာနဲ့အသက်ထွက်သွားတယ်လို့ဆိုမလားတဲ့မရှိခြင်းကြောင့်ပဲမရှိတဲ့ဒုက္ခအကြီးတာပဲလို့ဆိုကြမလားမရှိတာဒုက္ခမရှိတော့ဘူးဒါနဲ့တည်းမရှိတဲ့တရားဒုက္ခပဲ
ဘယ်လိုမှတ်ကြမလဲမရှိတာဒီမိစ္ဆာဟုတ်လားအဲဒီမရှိတဲ့မိစ္ဆာဒီပြန်လဲခင်ဗျားတို့ဆိုင်းထဆွဲပါဘယ်လိုဆွဲကြလဲဘာကြောင့်လဲမရှိတဲ့ဒုက္ခပဲမရှိတဲ့မိစ္ဆာမရှိတဲ့ဒုက္ခရှင်းမလားမရှိတာမရှိတာဒီကားလည်းဆိုင်းမိစ္ဆာဟုတ်လားအဲ့ဒီမိစ္ဆာဒီပြန်ဒုက္ခนี่ตะชาสิละธรรมะตะบางเนระก็ละนะไม่ใช่ดาไม่ใช่ละก็ไม่ใช่ดาทีนึงอ๋อถ้าเช่นยานดาทีละเช่นพระได้ตะบี้တော့ยะคุปอนี่แหละองค์มาไว้สึกกะเล็กตะคู่หามนิษฐะโคมาเว้ยได้ยมกะละตะบางอนิษฐะเนี่ยทุกข์อ่ะลูกตะบี้จะโคมาเว้ยအဲ့ဒီဒုက္ခရန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကြတဲ့ပြိဋိဘံဆံတဲ့အခါကြတဲ့ဒီဒုက္ခမရှိတော့ဘူးလို့ဆိုမှာပဲ။မှန်ပါဗျာ။ဒီဒုက္ခဆုံးသွားတယ်၊ကုန်သွားတယ်လို့ဆိုမှာပဲ။သဘောကျဘူးလား။ဘာတော့ဒုက္ခဆုံးသွား။ဒါပြန်နေရာဓမ္မတို့နိဗ္ဗာန်ဆိုတာဘာပါလဲမလဲလို့မေးတဲ့အခါကြတဲ့ကိုယ်တန်တန်ရှိတဲ့ဒုက္ခတွေဟူပြီးအကုန်ဆုံးသွားပြီးဒီကရာသန္တာတက်တက်ကျန်နေတာဒုက္ခနိဗ္ဗာန်ပဲလို့မှားဘယ်လိုဆိုရမလဲသန္တာတက်တက်ကျန်နေတာဒုက္ခနိဗ္ဗာန်ပဲသန္တာတက်တက်ကျန်နေတာပြန်မလားဒုက္ခဝိရေကဒုက္ခဝိရေကအကုန်ဆုံးဒါကြောင့်ခင်ဗျားတို့ဥပါဒ်ငါရှိတဲ့အခါကျတော့အဖြစ်ဖြစ်ဆုံးကြပါလားလို့မမေးစင်ဘူးအဖြစ်ဖြစ်ဆုံးတယ်ဆိုတော့ဒုက္ခဆုံးတာပဲမဟုတ်အဲ့ဒီကြောင့်ဥပါဒနာရှိပါဘယ်ပါကြလားအဲ့ဒါကြောင့်သူတို့ပြောတော့တရားဓမ္မတွေခင်ဗျားတို့ခန္ဓာကြီးကိုသိပါများလာတဲ့အခါဘာမှမတွေ့တော့ဘူးရှင်းဉာဏ်ကြီးနဲ့ဒုက္ခဆုံးတာပဲတွေ့နေတော့ဘာကြမ်းရဲ့တုံးအဲဒုက္ခဆုံးတာကနိဗ္ဗာန်ရှင်းဉာဏ်ကမဲ့ဉာဏ်ပေါ့ဒုက္ခဆုံးတာကရှင်းဉာဏ်ကဒါပဲကြံရမယ်တဲ့ဥပဒနာဓမ္မမှာသဘောကျပါလားဒါကြောင့်ယမကကအကျဉ်းတရားဒီအိဋ္ဌပါဘုရားထိုတရားဒီဒုက္ခအဲ့ဒီဒုက္ခဆုံးသွားတယ်လို့တပည့်တော်ရှင်မှာပဲရဟန္တာသိရင်ပဲသွားတယ်လို့မဖြစ်တော့ဘူးလို့မဖြေတော့ပါဘူးဒုက္ခဆုံးသွားတာပဲလို့သာရှင်မှာပဲဘုခမောင်တပည့်ကြရပါဘယ်လိုလဲဒုက္ခဆုံးသွားတာဖြစ်ပါပါလဲရှင်မှာပါနောက်ဒုက္ခဆုံးတော့ကိုယ်ကံနိုင်ရှိပြီကိုယ်ဒုက္ခကိုဆုံးတာဖြစ်တာကိုကိုမြင်ရတဲ့တော့ဩဒုက္ခဆိုတာအဆုံးရှိသေးတယ်လို့သူမသိဘူးသိပါဘူးဒါကြောင့်သိတာကအထုတ်တဲ့ယောဂီပုဂ္ဂိုလ်ပဲဗျာဒါကြောင့်ယောဂီပုဂ္ဂိုလ်ဒီကိုယ်ဒုက္ခဆုံးသိမြင်တယ်ဆိုတော့နိဗ္ဗာန်ရှိနေတယ်သဘောကျပါလားနိဗ္ဗာန်ဘယ်လိုဆိုကြရှိပါဘူးဗျာဘာပရိသုဝမြင်တော့ကိုယမကကိုယ်တိုင်မြင်လို့ပြောနေတယ်ရောက်လာယမကဘယ်နဲ့ဆိုရင်ဒုက္ခဆုံးသွားပြီလို့ရဟန္တာသိရင်ဘယ်မှမတော်ဘူးဗျဒုက္ခဆုံးသွားပြီလို့တပည့်တော်ပြင်ပါပဲပြန်မလားဒုက္ခဆုံးတာပါခေါ်ကြအဲ့ဒီနိဗ္ဗာန်တော့ဗျာအဲ့ဒီနိဗ္ဗာန်ကိုယမကမမြင်ဘူးလားမြင်လားမြင်ပါဗျာဒုက္ခဆုံးသွားတာနဲ့တော့ဒုက္ခကအန္တံကရိတ္တိကိုတန်ရောက်ပါလိမ့်တော့ဒုက္ခကဒုက္ခ၏အန္တံဆုံးကိုကရိတ္တိခေါင်းကအာထုတ်တဲ့ယမကကဝါအာထုတ်တဲ့ယောဂီပုဂ္ဂိုလ်မြင်ပါလိမ့်မယ်ရမလားဒါပြန်ခင်ဗျားတို့ပဲရအောင်အထုကြမှာပါလိမ့်မယ်ဒါပြန်ခင်ဗျားတို့ကဖြစ်ပြကလည်းဒုက္ခဖြစ်ပြဒုက္ခပဲမှာဖြစ်ပြနေဒုက္ခနေတာပဲရမလားဖြစ်ပြမုန်းတယ်လည်းဘာမုန်းတယ်အဲဖြစ်ပြဒီမလို့ခြင်းလို့ဆုံးသွားပြန်တော့အဲ့ဒါကြောင့်ခင်ဗျားတို့ဒီသုံးချက်သေးချာမှတ်တာပါအလုံးစင်တာပါပဲလို့ပြောထားတယ်ဘုရားမောင်ကြီးဆရာတို့စိတ်တန်ထားတယ်မဟုတ်လားမှန်ပါပါဘုရားဒီတိုင်းကလောက်တယ်မဟုတ်လားမှန်ပါပါဒီတိုင်းလောက်နေတဲ့ဓရမတွေဖြစ်နေတော့အော်ဒုက္ခဆုံးခြင်းရအောင်ဆွေးဆက်လိုက်ကြမှန်ပါပါဒုက္ခဆုံးရောက်တော့အပယ်လေးပါပါတယ်ဒုက္ခအပယ်လေးပါတဲ့ပိတ်တဲ့ဓရမတို့သရဝပါရိစ္ဆဝိပ္ပမုတ်တော်သရဝပါရိဟိစ္ဆအပယ်လေးပါဖြင့်မှလိဝိပ္ပမုတ်တော်လွတ်သည်ဟောတိရှိဟုတ်လားမှန်ပါပါအမှန်တရားဟုတ်လားဒါချင်းဒုက္ခဆုံးမမြင်သေးတဲ့ပုဂ္ဂိုလ်များမှာအပယ်လေးပါးဘာဖြစ်နေပါလဲ။အပယ်တကားရမလား။ဒါလည်းအရာဓမ္မကအခုရောင်းဝယ်ပြီးခရနေရတမ်းရနေကြတဲ့ပုဂ္ဂိုလ်တွေမှာအင်းသားနဲ့သမီးနဲ့ဆွေးနွေးမနေပြောနေကြတဲ့ပုဂ္ဂိုလ်တွေအမင်းမျိုးကမရှိကြဘူးလား။တိုက်တန်ကလူတံပေးကံပြီးခရနေကြတဲ့ပုဂ္ဂိုလ်တွေလည်းအများကြီးပါပဲ။
်ဆိုတော့လေတဲ့ဒါတွေကြီးကြလို့ဆိုလို့ရှိရင်ခဏကဒုက္ခအဆုံးကိုမမြင်သေးတော့နှင်းနှင်းပဲမှပြင်ပွင့်ရဲ့ရှိဘယ်နဲ့ဆိုကြဘာလဲမြင်မြင်လေမြင်ပါပါမြင်ရမလို့ပါဘူးဗျာဓမ္မရဟင်းနှင်းပွင့်တာကပွင့်ရဲ့ရှိနေသေးတော့ဩဒါဖြင့်အရေးကြီးတဲ့လို့အရင်လောက်ထားနေမို့ရဟာတော်တော်လိုပါလားဆိုတော့ပေါ်လာကြအရေးကြီးတဲ့လို့ကိုအရင်လောက်ထားပါမေကြလာတဲ့ခါကျတော့ဥက္ကမံလို့အာရမပုဂ္ဂိုလ်လို့ဆိုရမြတ်ကစပြီးဒီကလာရေရှင်နဲ့ထားဖို့ဆရာတရားဓမ္မတို့ကျူးစွာလို့ရတယ်လို့မဟုတ်လားမှန်ပါပါကဲဒီမှာတရားဓမ္မတို့ဒီကလာရှင်တဲ့ကျူးစွာလို့တင်တယ်လို့ဆိုတာကိုပေါ်လာဘူးလားမှန်ပါပါဗာမင်းလို့မှုဒီကျူးစွာလို့အောင်မလို့ပါလေအဲဒုက္ခဆုံးမြန်လို့နိဗ္ဗာန်မြင်တဲ့အလုပ်ပေါ့ဗျာပြန်မလားပြန်ပါတယ်နံပါတ်လောက်အောင်လည်းပေါ်ကြပါလို့ပြမယ်ဒုက္ခဆံဉာဏ်လောက်ကြရင်မရဓမ္မတွေကသဘောကျလားကောင်းမဖြစ်ရှင်နေစမ်းပါစေဒီမချုပ်ရှင်နေစမ်းပါစေဟုတ်လားသမန္တနာမစားလို့ရှင်နေစမ်းပါစေသိစမရှိပါဘူးမသိနိုင်ပါဘူးသဘောကျလားဒုက္ခဆံမရောက်သေးလို့ရှိရင်ဖြင့်တရားဓမ္မတို့အပေလေးပါးရှင်နေနေပွင့်နေတာကသမီးမစားရတာကိစ္စမျိုးဟိုနေနေပွင့်နေတာကြောက်ရွံ့ကောင်းတာဘယ်နဲ့ဆိုကြဒီကရင်တို့ပေါ်ပေါ်နေလို့တော်ပါမလားတော်ပါဘူးဗျာလေးလေးစားစားကိုနေမှသာရင်သိမယ်ဆိုတာဒီတရားဓမ္မတွေရိပ်မိဗလားအဲ့ဒါခင်ဗျားတို့ဘာမှအခုချိန်ကြုံနေမှုသေးဘူးဆိုတော့ဆရာဘုန်းကြီးကနေတိုင်းလို့ပြောပြောဘူးလားဘာဖြစ်လို့မပြောနိုင်ဘူးလို့ဆိုတာတော့ဘာဖြစ်လို့ဒီလိုဒုက္ခမဟုတ်ဘူးဘာတွေပွင့်နေတာတော့ဒုက္ခပွင့်နေတာတော့ခင်ဗျားတို့သိသားပေါ့ဟုတ်ဘူးလားနောက်ကပဲလေးပါးကနောက်အပြက်ကိုတကားပွင့်နေတယ်လို့သိကြအောင်လို့ဘုရားကဟောနေတာပြန်မလားဘာပွင့်နေတော့ဘုရားတို့တုံးညာဒီလိုမဆိုနဲ့ဒုက္ခအဆုံးကိုမမြင်သေးတဲ့ပုဂ္ဂိုလ်တွေဟုတ်ကဲ့မှန်ပါပါရင်းနေကြလားဒုက္ခအဆုံးကိုမမြင်သေးတဲ့ပုဂ္ဂိုလ်တွေအင်းဒါကအခုတည်းကြီးလက်ရင်တင်အဲ့ဒီသွားသဘောကျအခုတည်းကြီးလေလက်ရင်တင်တော့ဘာဖြစ်လို့တော့ဒီနေ့ကပဲလေးပါးတရားကဘယ်နဲ့လဲကိုယ့်တည်းကိုယ်ပွင့်ရခြင်းမနေကြဘူးလားအဲ့ဒီတော့တရားဓမ္မတို့ကိုယ်တကဘယ်ကဖွင့်လူတွေကဖွင့်ရမလားကိုယ်တကဘယ်ကပိတ်မလဲနုဖွင့်တော့ဖွင့်တတ်တယ်ခင်ဗျားတို့ပိတ်တော့ပိတ်တတ်ဘူးဆိုတာတော်တော်ခက်ပါလားဘယ်နဲ့တော့တရားဓမ္မတို့ဖွင့်တော့ဖွင့်တတ်တယ်ပိတ်တော့ဟာဘယ်နဲ့နေတော့ဒီဥစ္စာဘာနဲ့ကြောင်းနေဦးရဲ့ခွန်းတော့ဖွင့်တတ်တယ်ပိတ်ကြောင်ပိတ်တတ်ဘူးဆိုတော့ဥပါရင်ကနေစင်စင်လေးသမောင်ဘူးဒီလိုဒါကအခြေဆက်ကြရည်တော့ဒါပဲအားလုံးနေရာတော့မရဘူးဖွင့်တယ်ဆိုတော့ရှင်းပြနော်အဘုဒ္ဓသံခင်တတ်မြင်တတ်ဆိုရင်ရှင်းပြတတ်တာတော့လောအဘုဒ္ဓလည်းဘူးပြန်ပါဟုတ်လားဒီပေါ့ဆရာငါလိုချင်တာတွေရတာတော့အဘုဒ္ဓလည်းဘူးဒါကဖွင့်တယ်လို့သဘောကျလားဖွင့်တယ်လို့သာကျန်နေချင်းဆိုရှင်ပြောတဲ့လင်ကောက်ကျမှုသာပြောဒါရီကဘာလို့တားလဲ။ဟုတ်တယ်ဗျာ။အော်ဒါတော့လုတ်တတ်တာပဲနော်။ဟုတ်ကဲ့။ဟောပြန်ပြိပါတော့ဆိုတော့ဆရာဘုန်းကြီးလည်းသင်ထားတယ်။ပထမဖြစ်ဖြစ်မြင်နေပြီ။ဥက္ကမမတင်ပါဘူး။ဟုတ်ပါပါဘူး။စိတ်ခုရှင်စိတ်ဖြစ်ဖြစ်မြင်နေပြီ။နောက်ဆက်လက်ပြီးဒီကလာဒီစိတ်ကိုပဲမြင်နေပြီ။နောက်ကြဒီစိတ်ကိုပဲနဲ့ဆုံးမိရှင်စိတ်ရှိတဲ့ပုဂ္ဂိုလ်ဟုတ်လား။ဒုက္ခတွေကဆုံးမိပြီဆိုတာပေါ့ဗျာ။သိရဒုက္ခပဲမဟုတ်လား။မှန်ပါပါ။အဲ့ဒီလိုပြိလိုက်ကောင်ဖြစ်ဘူးလား။ဖြစ်ပါဘူး။နော်ဖွင့်နိုင်ရင်ပါလို့တာမင်းသားအခုတော့ဘယ်နဲ့ဖြစ်နေလဲဖွင့်နိုင်ပြီမဖြစ်တာလေဟာဘယ်နဲ့ဖြစ်တာတော့ဘုခမောင်ရဒိသာဥစ္စာဘယ်နဲ့ဖြစ်နေတော့မပြောတတ်ပါဘူးလို့ဆိုရင်ဟုတ်လားမပြောတတ်ဘူးလို့မဆိုနဲ့မပြောတတ်ဘူးလို့တော့မဆိုနဲ့တတိယတော့အပိတ်နေနေတယ်ဟုတ်ပါဟုတ်ပါလားပိတ်ကြမှုကလည်းမရဘူးကြည့်ရနေနေပိတ်မှာပေါ့ဒီလိုလာဖို့တဲ့မတည်မလားဘယ်လိုလာဖို့တဲ့ဗိဒ္ဓမေမရသေးတဲ့ဒီရတော့ပွင့်နေတာဗျာဗိဒ္ဓမေရတဲ့ရတဲ့နေကြတဲ့ဒီရတော့ပြန်ဖွင့်ဖွင့်သေးတာဗိဒ္ဓဘာခက်တာမလို့ပဲသင်္ကန်းပိတ်ရင်တော့ကိုကြသွားမှာပေါ့ကိုဗိဒ္ဓမေခင်ဗျားတို့ကနှင်းနှင်းပိတ်ရှင်မလို့လေလားအင်းဒီခုမှကျမ်းလို့ဒီခုကျေကျေကြီးဖောက်ထားတယ်အသားတွေကဆွေးလို့
ဘာနဲ့ဒီနေ့ကျွန်းနေတော့နေရာညာနေရာဒီမှာနေရာလဲဆိုတော့နင်းနေပြိမာလာဒီကျမ်းပါဘာများများပြိမာလာဘာပြင်းနေဆုံးကိုကြမှာဆိုလို့ကျမ်းလားအဲ့ဒီကျမ်းပါကဘူးမှာသွေးလေးထွက်မယ်သိချက်ရှိဟုတ်လားဒါကတကယ်လုံးကိုခင်ဗျားတို့ဒုက္ခရောက်မယ်ဟုတ်လားတကယ်လုံးကိုထဲဆက်လမ်းမရှိအောင်ဒုက္ခမရောက်ဘူးကြဒါပြန်ကျမ်းပတ်ပိတ်တယ်နှိမ့်ရှင်နှိမ့်ဆံပဲဟုတ်ပါဘူးအဲ့မှာကျမ်းပတ်ပြီဟုတ်ပါလားအခုအလုတ်ကိုအရင်လုတ်ပါလို့ဆိုတာမပြောသင့်ဘူးလားဟုတ်ပါပါဗျာဒါရင်ဘယ်နဲ့လုတ်ကြဝင်နေရလားတရားဓမ္မတို့ဘယ်လိုလဲဘယ်နဲ့နေရမရဘူးနားရပါလိမ့်ဘုရားကိုဖွင့်ထားကြအဲဘုရားကိုဖွင့်ထားတာကိုတရားဓမ္မတို့ဖွင့်ပြီးသိရင်ပြင်ပြီးကြည့်ရမှန်ပါပါဘယ်နဲ့ဆိုရမလို့နဘိနိကဆရာပေးပြီဓမ္မရမတွေကဘိနိမေရပြားသိတဲ့လဲနေနေသလားလို့မေးချင်တယ်ဟမ်မနေမနော်ဒီကနေ့မှသိလို့တော့ဒီကောင်မနိုင်ဘူးဘယ်နဲ့ဆိုရမလဲဒီကနေ့မှသိတာဘာလို့ဒီကောင်ကနေကြည့်နေတော့တရားကလေးလားဒါကကိုယ်ကနေနေဆဲနေတာနေနေဆဲလို့လေးနေတာခတ်တဲ့တော့ဆဲပြိလိုက်လို့ရှိရင်ရပါတယ်။ဟုတ်ပါဘူး။ဟိုဖွင့်တော့ကဖွင့်တော့ကအရင်ငယ်တုန်းကဖွင့်တာအရွယ်ကြီးမှပြန်ပေးရတော့ဒါအာပုတ်လေး။ဖွင့်တော့ကအခုတို့တွေဘာတွေများကြတာကအရွယ်ငယ်တုန်းကမှန်ပါဘူး။ဟုတ်ကဲ့။အရွယ်ကြီးတော့အဲ့မလားမြည်စုံလေးဘူးလား။မြည်စုံ။ဒီကောင်ငင်းနေကြမြည်တော့ဖွင့်။အိုးအိုးလာပြီ။အာပြန်ရှိနေတော့ရ။အဲဒါချင်းတရားဓမ္မတို့ဘယ်နဲ့ဘောလည်းသိပြီနော်ပိတ်တဲ့ဘောသိပါပြီအဲပိတ်တဲ့ဘောကပထမရှိဥစွာစိတ်ရှင်စိတ်ဖြစ်ဖြစ်နေအောင်ရှိမှန်ပါပါဒါကောင်စိတ်ကိုလည်းဆက်လက်ပြီးကြည့်မောင်းရှိဒါကောင်ဆက်လက်ပြီးကြလာကြည့်ရင်ဒီစိတ်ဟာဒုက္ခသစ္စာပဲမဟုတ်လားမှန်ပါပါသုံးကြည့်လိုက်ရမှန်ပါပါပြရမှာဖြစ်တော့သုံးပါပါသုံးပါပါဖြစ်တယ်နိဗ္ဗာန်ဖြစ်ပါအဲသူဆုံးနိဗ္ဗာန်မဟုတ်လားမှန်ပါပါအဲဒါကပြနေကြတယ်မှန်ပါရင်းမိလားရင်းပါဗျာကဲနောက်ပါဒကာဓမ္မတွေပရိပါဒကပိတ်ကြပါလားဘယ်နဲ့လုပ်ပိတ်ပါလဲအဲဖြစ်တဲ့ဆုံးငင်းတဲ့ပုဂ္ဂိုလ်အပြင်ဒါဖြစ်တဲ့ဆုံးငင်းတာလို့ဆိုလို့ဟုတ်တာပဲဒကာပိတ်ကြစင်ဟုတ်ပါဘူးရင်းမလားဒါပြင်ဓမ္မတို့ဖွင့်တယ်ရင်မလုပ်တတ်ရမလဲဘုရားဖွင့်တော့ဖွင့်တယ်ပိတ်တော့ဘုရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်စင်ကြီးလေတယ်အဲဘာကြောင့်သာပန်လို့လားလို့မေးချင်မေးစရာကြောင့်ရှိတယ်။မှန်ပါပါ။ဒါတယ်ဒီတိုင်းမေးရပဲဘုရား။ဘာနာဘာနာတဲ့ဓမ္မတော့ပိတ်တော့ဘယ်နဲ့လဲသာသာပြေးရမှာပဲဆိုတဲ့အပေါ်မှာတော့ဘွားမလို့ပန်တယ်သူပြဇာကထွက်တယ်ရှေ့ရှေ့ကြီး။ဘူးဘူးကလား။သူပြဇာကထွက်တယ်လို့စဉ်းစားအောင်စိတ်တော့ဒီလောက်တော့သာသာလုံးနေမလျှော့ဘူး။အမှန်သာသာပိတ်နေပြောတာ။ဘုံနဲ့ပိတ်သွားလဲရှိနေတယ်မလွားတော့မှာဆိုလို့လား။ဒီလိုတော့မရဘူးလားရပါလား။ဒါဖြင့်ကျွန်တော်ဘယ်လိုပြိမှတောင်းလဲ။အဲဇောင်းတဲ့နေရာကိုပြိမှရမှာ။ရင်းနေကြလား။အဲနောက်ကြရတယ်မလား။ဒါနှေးလို့တော်တဲ့လို့လားလို့။အများတို့တော့ဝေဖန်မှာတော့။ဘယ်လိုပါလိမ့်ညာ။ဘုဒ္ဓကနီးလေသရီးဝရိယပညာကညံ့လေလေမပိတ်နိုင်လေဖြစ်မှာဆိုလို့ညံ့ညံ့ပြိပါပြောတယ်။ရှင်းလား။ကာကောင်းတို့ညာကောင်းတို့ပြိဆံပါ။မှန်ပါဗျာ။ဘယ်လိုဆိုပါလိမ့်။ကာညာသာကောင်းတော့ခင်ဗျားတို့မျက်စိလည်းမြင်သေးတယ်နားလည်းကြားသေးတယ်ဒီခင်ဗျားတရားနာနိုင်သေးတယ်တရားနာတော့နည်းရသေးတယ်အဲ့ဒါကံအားကောင်းတယ်သဘောကျလားဉာဏ်ကလေးဒီရည်မှဆိုတော့သတိပရိယာသိမနေသေးဘူးပေါ့ဗျာမနေဆိုတော့ဉာဏ်ကြီးလည်းမချက်လားအဲ့ဒီချိန်ပြရတာသဘောကျလားဒါရင်ဘယ်ချိန်ပြရမလဲဉာဏ်ကောင်းတော့အေးကံအားကောင်းတော့ဉာဏ်ကောင်းတော့ပြရမှာရမလားမတိတော့ကဖွင့်နေလို့ဖွင့်ထားတာကကျေကျေလို့ကျဲနေတဲ့ဥစ္စာကြီးမှန်ပါပါမဆိုးရဘူးလားဒါရတဲ့ဘာနဲ့ဆက်ကြည့်ကြအောင်လို့ဒီနေ့ကစပြီးတော့ရမနော်ဒါအကောင်းတော့ညာအကောင်းတော့ဘုသုံးချလိမ့်မယ်ဆိုတော့ပြင်းမြန်ကြလို့လေလားအေးအေးဆက်ဆက်တရားနာမနေပါနဲ့ဒကာဓမ္မတို့ဒါတိုက်တွန်းနေတာလို့အောင်းမိန်မိန်နဲ့ကိုယ်ရေးကိုကိုယ်မသိကိုပြောနေတာလို့အောင်းနေရမှာမှန်ပါပါဆရာကတိုက်တွန်းချရတယ်လို့နဲ့ကိုယ်လုံးဝနဲ့ကျုပ်ဖြစ်စေဦးဖြစ်စီနဲ့ခင်ဗျားတို့ရုံးမိကလားဆရာကတိုက်တွန်းချရတယ်ဆိုတော့ရှင်သူ့ရေးသူမသိလို့ပြောတာမှန်ပါပါရုံးမိကလားဟုတ်ပြန်လိုက်ကြတော့ဆရာကတိုက်တွန်းချရတယ်ငါလုံးမှာလားမှန်ပါပါငါလုံးရင်ကိုယ်ရေးမသိတယ်လို့ပြောတာမှန်ပါပါကျမလားကျမလားဒီမှာမျိုးကြီးကပြောကြတာလေမတူတူတူမလုံးနဲ့နော်ဒီကပါသေးလားဘုန်းကြီးပြောချရတယ်တိုက်တွန်းချရတယ်အင်းဘုန်းကြီးပေါ်ချ
ဘယ်ကဘယ်ဝင်ကိုပြောပြန်နေဘုရားတိတ်တန်းချာတယ်ငါဟောပြီးချင်ဘူးဒီလိုပဲရောက်တာဒါဖြစ်မှမပြောပဲသွားတာတိတ်တန်းချာတယ်ဆိုတော့ဘယ်နဲ့ဖြစ်သွားလဲငါဟောပြီးချင်တာဖြေဆွဲနေတယ်မဆက်ဘူးလားဟောဘူးလားဒါရင်မနဲ့တော့ဒီလိုမဆိုတော့ဘုန်းကြီးကပဲထည့်မပြောနေတော့အင်းဘုန်းကြီးဟောလို့သိရပဲလည်းမျက်မှောက်ပိတ်နေဒီလိုတော့ကတိုက်တွန်းချာတယ်သနာချာလို့လို့လုံးမနေတဲ့ဒေသသနာချာတာကကိုယ့်ကိုယ်ကိုသနာဖို့ရကရေးကြည့်တာဘုန်းကြီးကသနာတာခင်ဗျားတို့တကပိတ်ပေးတယ်ပိတ်တယ်နားမလားဒါရင်ဘယ်နဲ့လောက်ကြအောင်လဲဟုတ်ပါဘူးနင်းဟောတော့ဟောချာတာပဲနဲ့တွားမလို့နဲ့တော့ကိုယ့်ကိုယ်ရှက်ဆရာကြီးမရှက်ဘူးလားရှက်ဆရာရှက်ဆရာဒီသုံးနေကိုပြင်ကြွယ်ရကြမှာငါသုံးညာနေကြပါနဲ့ဓမ္မတို့ဘာမြမပဲလိုပါကပိတ်တော့ဘယ်သူကြားလိုက်ပါရဇာငုတ်ကံဆိုတာဥစ္စာပဲမှရှိတော့အဲဒုက္ခဆုံးနေလို့ပြီးကြတယ်ဒုက္ခဆုံးတစ်ချက်ချင်းနဲ့တစ်ချက်ချင်းဟိုကပဲလေးပါးမှာမြေတိတ်ဆံတိတ်ကြသူရဲ့ကဲမှာရှိတဲ့တရားလေးကိုဒီနေ့ပိတ်တပည့်ကြလားဘာမြင်လို့ပါလဲဒုက္ခအခုရဲ့ပိတ်ကြလားဒီနေ့ပိတ်ကြလားအခုတော့ပြန်တရားလေးကိုရှိရနေကဘယ်နေပါလဲဒါလည်းပိတ်ရသေးတော့ကိုရောက်တဲ့အခါကျတော့ဘယ်ကားကဝင်ဝင်ဟုတ်လားတိရစ္ဆာန်မင်းတကားဝင်ရင်လို့ရှိရင်လည်းကျဲဖြစ်ဖြစ်နွားဖြစ်ဖြစ်ဖြစ်နေမှာလေဟုတ်ကလားငရဲ့ဘုံသားမဆိုလို့ရှိရင်ဘယ်ငရဲ့ချက်သူဘယ်မငရဲ့ချက်ကလားဟုတ်လားလောကဘုံကြီးချက်ကလားအခုကပွင့်နေစီပဲသဘောကျလားတရားပွင့်ခုပွင့်နေဘယ်လိုပွင့်တာဘယ်နဲ့ကြောင့်ပါလိမ့်မလို့ကျဲရဝင်ရအောင်လို့သဘောကျလားဘယ်လိုပွင့်တာဘယ်နဲ့ကြောင့်ပါလိမ့်ကျဲရဝင်အောင်ဘယ်လိုပွင့်တာလားတော့ဟုတ်ပါဘူးအာမခင်ရတဲ့ကြက်ကြဲမှာရှင်ရင်ငဲဝလေးလုံးဖြစ်ထားတဲ့စာကျင်နာစောတော့ပါဆိုရနဲ့ဒူဒူဖြစ်နေတယ်။ကျုပ်တယ်လေရှင်လေးကူကိုဖွင့်လိုက်ကျုပ်သွားကျင်လမ်းသွားနိုင်တာရေဘယ်သူမှကန့်ကွက်မရှိဘူး။ဝေပြုကလားအတော်မဆိုးဘူးလား။ဒါရင်ဓမ္မတွေခင်ဗျားတို့ငုံသေးလို့ဒါတော့ပြောနေတာ။ဘုရားမောင်နားကလားခင်ဗျာ။ဟောနားခင်ဗျာခင်ဗျားတွေပါတော့မယ်။နားရင်ပါတော့ပဲ။အဲဒီမှာဆက်တဲ့သဘောကျဘုသက်တော်ဘုသက်ပါမရုတော်ပြောနေဘုသက်ပြောနေတော့ဘယ်နဲ့လောက်ကငင်းလာငင်းလာဘာလို့လဲနောက်ဆက်ကနေပြေသွားတော့ပြိတ်ချင်ရလိုက်ကြရတာဘုသက်ကားစီကတိုးမိသွားတယ်အဲဒီကျတော့ပြိတ်မိလေလားတိုးမိတာလားတိုးမိတာပါအဲ့ဒါကြောင့်ငင်းငင်းလုံးခင်ဗျားတို့ခန္ဓာကိုယ်ခင်ဗျားတို့ကအဆိုးရရလားမရပါဘူးအဲအဆုံးမရတဲ့ကကြာတော့ဟိုဘက်ကဆော့သွားမယ်မှန်ပါပါဒီဘက်ကတိတ်ယူအောင်ပါဘူးကမှန်ပါဟိုဘက်ကတော့ပွင့်မိသားဖြစ်နေခုံချလိုက်တယ်ဖြစ်သွားမှန်ပါရှင်းမလားရှင်းပါအဲဒါချင်းပြင်းသက်စင်သက်ကြရှင်းပါဘုကမောင်ရေမှန်ပါပါယမကမြင်ပုံကိုကျင်납ပါလားဘယ်လိုနဲ့ကျင်납ပါလဲဒုက္ခဒုက္ခဘာနာဒီမဲ့သားကောင်ကနဲ့နေနဲ့ဆွေမလုံးအဲအကျဉ်းကျပြီးနေချာထုတ်တရားဒီဒုက္ခအဲ့ဒီဒုက္ခကုံသွားပြီလို့တပည့်တော်ဖြေမှာပဲတဲ့ကောင်းပါလားဓမ္မတို့ဖြေပုံဖြေပုံရှင်းမလားအဲခင်ဗျားတို့လည်းအလုံးလုံးနေတဲ့အာလုံးဆုံးတို့ဓမ္မတွေရှင်းနေတော့ဩဒီဆုံးလောက်မြင်လို့ရှင်းဒါသောတာပန်ကြီးတာပဲလို့မှတ်လိုက်ရှင်းလားဒုက္ခဆုံးမြင်တဲ့ပုဂ္ဂိုလ်သောတာပန်ဖြစ်တာပါအဲသောတာပန်ဒီတော့သောတာပန်နဲ့ဒီကလာတကားလေးရပါပိတ်သလားသောတာပန်ဖြစ်ပါဩ၆ဌာနကောဖြစ်သေးလားမဖြစ်ဘူးဖြစ်ဘူးသစ္စံတရတ္တဇနဘုဒ္ဓမိစ္ဆာတိရှိမျိုးတို့ဒါဒီလုံးဝမဖြစ်တော့ဘူးကဲရှင်းမလားဒါတော့ဉာဏ်ဓမ္မတို့သောတာပန်ကြည့်ပြီးတော့ရှင်းမှာရှင်းသာရိပုတ္တရာကဉာဏ်ဓမ္မတို့မရှင်းမသိလူကျင်ရဘူးတဲ့လူကြီးတို့ကတည်တယ်မယ်ဆင်စားဆုံးတယ်မယ်ဘုရားဗံဆိုလို့ရှိရင်ဖြင့်ဒကာရမတို့ခေါင်းဘောကပြိတ္တိနေနိုင်သေးတယ်အချက်ပြမှာပေါ့ဗျာဘယ်လိုကလက်တော်ဘူးဗျာနတ်ပြည်နွားပြည်မှာခေါင်းဘောကမနေနိုင်ဘူးလားအဲ့ဒါနေနိုင်တယ်ဆိုတော့ရှင်သာရိပုတ္တရာမြင်ကဩခေါင်းဘောကဆိုတော့ကျင်းကြီးဖြစ်ပုံဘုံတပုံသားရင်ရေးသေးရဆိုတော့ခေါင်းဘုံကြားနေတယ်ဘယ်နည်းအားဖြင့်သုံးရပါမလို့တွေးချက်တယ်ဒီဘုံကိုရှင်းပိုင်းပိုင်းညာနော်ဒီဘုံကြီးဆဲပြီးတော့ကြံခွန်ဘုံတရားဓမ္မတွေပဲပါတဲ့ထက်သုံးတော့ဒါမှမဟုတ်လုံးနေရှင်းပြရမလားသဘောကျလားဘာလုပ်ပြရဒါခွန်ဘုံကဘာလုပ်ရခွန်ဘုံမဲရင်လည်းရှင်းရမယ်ဘာကြောင့်လဲဆိုတော့ဇာတိတိဒုက္ခသစ္စာခွန်ခါလာအောင်ပါဘူး
ဇရာဝိဒုက္ခသစ္စာမှန်ပါဗျာ။ဇာတိဝိဒုက္ခသစ္စာမှန်ပါဗျာ။မရဏဝိဒုက္ခသစ္စာမှန်ပါဗျာ။အော်ဒါပြန်ဥစ္စာမသက်သာသေးပါလား။ဟုတ်ကလား။အပင်လေးပါးတော့သက်သာရဲ့။အပင်လေးပါးတော့မရောက်ကြ။မှန်ပါရဲ့။ဇာတိဇရာဇာတိမရဏတွေကခုနကတောင်ရှိပြီးကြလာနေတော့ဒီနည်းရုပ်ပုံပုံဆိုတဲ့ဥစ္စာတရားဓမ္မတို့ပုရိသေမှာတော့ရုပ်ပုံလုံးရှိနေလို့ပြောတာမှန်ပါဘုရားဗုဒ္ဓဘာသာကတော့ခေါင်းပုံမှာရှိတော်တယ်သိရမလားဘုံပုံနဲ့ကြာဘယ်နေရာမှာသုံးဆွဲမဖြစ်တဲ့အတွက်မရင်နဲ့ဆေးမှသာရင်အေးပါပဲသုံးရချက်ရှားနိုင်မလားထားကြည့်ကြသေးလားတချို့ကပြောတော့ဘုံလောက်ဆူရှင်းနေပါပြီခေါင်းပုံတော့ရှင်းနေလို့ကြဘုရားကပါရပါရဘယ်နဲ့ပါနေတော့ဘုရားဘုရားကကျန်တဲ့ခန္ဓာကိုယ်ကဘယ်သေးသေးသုံးမလို့ဆိတ်ကြီးဘယ်လိုလဲသူ့သုံးရှိသေးဘယ်လိုလဲဒီလိုလည်းမရဘူးလားတချို့သုံးတယ်တရားဓမ္မတွေကအိုးတတ္တဗန္ဓောက်ဆိုသူ့ကကျေနပ်နေပြီမသုံးလားဘာမြင်တော့ပါလဲသူကကျန်တဲ့ခန္ဓာကိုယ်မစွန့်ကျင်နေတာပေါ့သူ့ကမပါဘူးကျန်တဲ့ခန္ဓာကိုယ်ကပါလို့ဟုတ်တာမို့လားမပြီးဘူး။ဉာဏ်ကြပြီဓမ္မရောဒါဖြင့်ဇာတ်ကံကုန်ပြီကျင်ပြီလဲဆိုတော့ရင်းပြီလား။ဒါဖြင့်ဓမ္မရောဆက်ချင်းမပြောင်းသွားရင်ဆက်ချင်းမဒီနာလီသက်တယ်နဲ့ကိုယ်နဲ့ကျင်းရတယ်ဆိုတော့ငင်းနေဖို့လိုသေးလား။ဒီကဲဆိုးကျင်တဲ့ဓမ္မတွေပါလား။ပါပါဗျာ။ဆိုးကျင်တဲ့ဓမ္မတွေပါလို့ချင်းဖြင့်ရှစ်ပုံရှိတဲ့နယ်ကတပုံမျိုးရင်ဆိုးကျင်တဲ့ခေါင်းပုံနဲ့ပါရစရာနှစ်သက်စရာမရှိတဲ့အတွက်ရာမရေဆိုးကြအောင်ဆိုးဖို့ကိုတိုက်တွန်းရနော်။ဒီကဲဉာဏ်ရပုံတွေတော့သုံးမြင်လေးလား။မသုံးချင်ဘူး။တောတော်သေးတဲ့ခင်ဗျားတို့ဒါကဒီဘုရားပေးတဲ့ဥပမာနဲ့အပြောဟောကောင်းလို့သာဒကာရမတို့ဆိုးကျင်တယ်ပြောတာနော်။သူ့ကိုခင်ဗျားတို့စိတ်ကဒါမဟုတ်ဘူး။ခင်ဗျားတို့သင်္ခေတ်စိတ်ကတောတာပန်လို့ရှိရှင်းတ်ပါသူတို့ချက်ချက်ပြောတာပဲလေ။ပြောကြဘူးလား။ပြောပါတယ်။ဥပဒေခင်ဗျားတို့ဘယ်လိုမှန်းလဲ။ဟုတ်တော့မှန်ပါဘူး။တခါတည်းဆိုပါတော့ပြောတဲ့။ဘုရားကဘာနဲ့ပါတော့ဘယ်နဲ့သွားတော့။ခဲတော်ရှင်ဓရမတို့ပုံမွေစိတ်ချားလို့အကုန်ဘာမှမထားပါနဲ့လို့ပြောလိုက်နော်။တခုဆိုပြီးလဲဆက်ဆီဟုတ်ကလားဘုရားကြီးပါတော့ဆက်ဆီရမှာပဲဓရမတို့အသုံးချလို့မရတဲ့ပစ္စည်းကိုဗာမင်းခင်ဗျားတို့ကဖောတာမမှုရှင်သေးတော့အဲ့ဒါကြည့်လေယမကကူတတ္တဗံဒီဒီဒီဤတဏ္ဏမှာဟောပြီလို့နော်အလုံးစကားနဲ့ဟောပြီလို့ဖောတာဗံမတည်သေးဘူးလားဒီတော့ကကြတော့ဩငါပဲဒီလိုခံရစစ်ပုံရှိတဲ့နေကတပုံနဲ့ပြန်သူ့အတွက်ပြောင်းသွားပြီကျန်တဲ့ဥစ္စာတွေလည်းငါဆင်းနေသေးမှပဲဆိုတော့ဟောကရုဏာမရှိတော့ဗျာအမှန်ကြီးဘာကြောင့်ရှိပါလိမ့်မလို့သူ့မဲထုတ်ကြလို့သူ့မဲကိုရှင်ရတိပုဒ်ကြီးကမဲလို့ချင်းဒကာဓမ္မတို့ရင်းမိတော့ပါပြီကျန်တဲ့ပုံတွေသုံးမဖြစ်တဲ့ဥစ္စာကိုသူသိချာလို့ဒီချင်းကြီးတွေနဲ့ရစ်ပတ်ပြီးတကလားနေချာလို့ရှင်ဗျာရုပ်ဆိုကြီးတန်တော့လက်ဆက်တောင်းမှမဟုတ်ဘူးဆိုတော့သူမြင်တယ်မင်းမလားဉာဏ်နဲ့ရှင်ရှင်ကုန်ကုန်နဲ့လူလဲနေဦးမယ်ဆိုရင်တော့ကိုတစ်တို့ဘမောင်ရရှိတို့ဘယ်နဲ့လဲမကောင်းပါဘူးကောင်းပါအောင်မလားမကောင်းပါဘူးကလေးလေးဟာကိုကလေးလေးပဲသူကငယ်ကငယ်လေးနေဒီကလာနေတဲ့ချိန်ကြလို့ရှိရင်ငါတပုံသာရှိကုန်မကျန်တဲ့ကလေးကမ္မတကပဲလို့ထားရရဲ့လားခင်ဗျာဘာပြောလဲတော့ရှင်းလို့ဟမ်ဒီကိစ္စကမကောင်းတော့ဖြစ်တဲ့ကလေးလေးဖြစ်နေပြန်တော့တရားဓမ္မတွေအကုန်ဖြစ်မှာလေငိုတောင်ဖြစ်ဘယ်လိုပါလဲဒါရင်ခင်ဗျားတို့ငိုခြင်းငိုကြောက်တော့ဆဲခိုင်းမှာဘာမတတ်နိုင်ဘူးရင်းနေကြလားငိုခြင်းငိုကြံသေးလားဟုတ်ကြလားငိုခြင်းဆိုတာကတော့တခြားမဟုတ်ပါဘူးမလုပ်ဖြစ်ရင်ငိုခြင်းသာပဲသိရမလားဘယ်လိုပါလဲမလုပ်ဖြစ်တဲ့ပုဂ္ဂိုလ်ကငိုခြင်းနေတာပဲလုပ်ဖြစ်တဲ့ပုဂ္ဂိုလ်အပြင်ဆိုးတာကြဲလို့ကိုယ့်အကိုဆင်းနေတာပဲမလုပ်သေးတဲ့ပုဂ္ဂိုလ်ကငိုနေတာပဲသိရမလားလုပ်တဲ့ပုဂ္ဂိုလ်ကဆင်းနေတာပဲသိရမလားဒါကြောင့်ခင်ဗျားတို့ဘယ်သေးရဖြစ်ရင်ဆိုးတဲ့ဆဲကပဲသမာဓိနဲ့တော်တော်အသာယူနေကြတာပဲဒါကြည့်တဲ့အတိုင်းကခင်ဗျားတို့သူတော်ကောင်းရှိမှသစ္စာထားတဲ့အတွက်ဟုတ်လားမပြောရှင်နဲ့ဟုတ်
ဆီရောင်နေနေရလို့ဘက်ကုန်မပြောစင်းနဲ့မပြောစင်းနဲ့ကောင်းရှင်ရိပုတ္တရာကြီးတွေကဓမ္မတို့ဒီနိဗ္ဗာန်ကိုကြံနေတော့ဥပမာပြန်ဆေးပေးမယ်လို့စိတ်ကူးရွေးချက်ရှိပါပါဦးတဲ့အခါကျတော့ယမကာတဲ့မင်းကြီးကလို့ဆိုလို့ရှိရင်ဖြင်းနဲ့ဘုရားနာပေးလို့ရှိရင်ဖြင်းပြတ်တယ်ဆိုတော့ဒီဒိဋ္ဌိတွေကွာတော့လို့တရားဗန်ကြည့်လို့မင်းကြီးကလို့ဆိုရင်မင်းဖြေနေတာမင်းဖက်လို့တို့အကျိုက်ကြပြီသာရုပါရုကွာယန္တာဆိုတာမရှိဘူးဒုက္ခဆုံးတာပဲလို့မင်းဖြေလိုက်တဲ့သာရုပါရုခေါ်ပါတယ်ကဲသူသာရုခေါ်တာတရားဗန်ကြီးလို့ခေါ်တယ်ဟုတ်ပါလားဘုရားရာဇူဓာနဲ့မရှိနဲ့သေးတော့ရှင်သာရိပုတ္တရာကအထက်မဲ့ကိုရအောင်ဟောငယ်ဆိုပြီးအလုပ်ပြင်နေတာပဲ။ဒါပြန်ဒီရိုးလေးကြီးတာပေါ့။ဒါငနရရာဓမ္မတွေမြတ်ပြေးထားခဲ့။ဘယ်လိုမြတ်ပြေးထားခဲ့ရအောင်ဆိုလို့ရှိရင်ဇေနသောတပန်တည်ခြင်းဒိဋ္ဌိသာ။ဟုတ်လား။ဟုတ်ပါဗျာ။အထက်မဲ့ကိုလို့ချင်းသနာပါဗျာ။အေးသနာသာရမယ်လို့ပြောထားတာဒီရိုးရှင်သာရိပုတ္တရာဒီသနာသာကိုဟောတော့မယ်ဆရာတရားဓမ္မတွေလေးလေးနဲ့မှတ်ဖို့ပဲ။ဘာသာမှာပါလိမ့်။သနာကမှာပဲဆိုတော့ဒါကခန္ဓာမနေရတရားတဲ့ဥက္ကမောင်ကြီးဖြတ်တန်းပြရကြ။ဖြတ်တန်းကြ။ဘယ်မှရအောင်ဟောမှာလို့။ဒါနဲ့တရားဓမ္မတို့တဏှာနဲ့ဒိဋ္ဌိဘယ်လိုဖြစ်တယ်ဆိုတော့ပေါ်ကြ။ဘယ်လိုဖြစ်လဲ။အဲမကောင်းတဲ့ဉာဏ်တဏှာနဲ့ဖြစ်တဘောရရဒါကြောင့်မှတ်လိုက်ကြပါတဲ့ဝိဇ္ဇာတဲ့တဏှာဖြစ်တယ်ဒိဋ္ဌိတဲ့တဏှာဖြစ်ရှင်းမလားဘုရားဘုရားဖြစ်ပါလေဝိဇ္ဇာတဲ့လက္ခဏာကဖြစ်တယ်ဟုတ်လားဒိဋ္ဌိဖြစ်နေတယ်ကျန်ကြောက်ရကောင်းပါလားဧရမတော်ငန်ကြောက်ရကောင်းပါလားဟောတာဖြင့်ရှင်ဂရိဘုရားကတဏှာသတ်ကိုသူဟောတော့မယ်ဒါကဓမ္မတို့သိချာနားထောင်ပါလိမ့်မယ်။ဩဖြစ်တဲ့ကျင်လို့ရှိရင်လေဒီလိုလောကမှာပါလားဆိုရယ်လေနူးရထားမှလွတ်တတ်ပါဘူး။နူးရဘယ်နဲ့လဲလွတ်တတ်။မလွတ်တတ်ဘူးဒီကဓမ္မတို့ဒါကြောင့်လွတ်တတ်တဲ့နူးကိုလေဘုန်းကြီးကပေးတာလို့ဘယ်လိုမရှိပါနဲ့နော်။ရှင်သာရိပုတ္တရာကသူ့တူပဲသူပေးတာလို့ဥပဒေနဲ့အယူရှိပါ။အဲ့ဒါကိုဘုန်းကြီးတို့ကဒီကဓမ္မတွေကိုစန့်ကျင်လွတ်တတ်ပါပဲလို့ကမှတ်ပါတယ်ကောင်းပြီဒါဖြင့်သူဥပမာရင်ပြောလိုက်ညီမကရေလူသူတယောက်ကွာတဲ့သတိတယောက်ရှိတယ်ကွာအဲ့ဒီသတိတယောက်ကိုလူငါရကရွေးကျင်းနေတော့သူဒီတန်းသတ်ဖို့စိတ်ကူးတယ်တဲ့တို့တယ်လဲဝင်ဖို့ပြုတ်ဖို့သတိဆိုတော့အရှင်ရန်လေးနဲ့အင်းကောင်းညာကောင်းနဲ့လုံးလုံးချင်းချင်းနဲ့ဆိုတော့သတ်ဖို့ရသိတယ်တဲ့လူတွေကသတိတရားကိုတတ်ချင်တဲ့လူငါရောက်ကရှိကြည့်တာပေါ့ဗျာ။ဘိုးတယ်လေတတ်တော့တတ်ချင်တဲ့စိတ်တွေပဲရှိ။ဘိုးရတယ်ဝင်ဖို့ထုတ်ဖို့သိခြင်း။ဘာလို့သိခြင်းလဲ။သတိတရားနဲ့ဝင်ဖို့ထုတ်ဖို့ကမခဲမဲ့ဘူးလား။ခဲတော့ဒီလူငါရောက်ကစိတ်ကြည့်တယ်။ဒီတိုင်းတော့ပြန်ရမှာမဟုတ်ဘူး။သူ့ကြုံခံပြီးကြတာသူနဲ့ရင်းမြအောင်လုပ်။သမန်တော်ရဲ့စားပြအောင်ကြအောင်ရင်းမြအောင်လုပ်ရတယ်။ဟုတ်ပါမခင်မင်းလာတော့ပေါ့ဗျာအဲ့ဒီကဲဆိုရင်းနှီးအောင်လုံးပြီးဒီကလာမှာတတ်မှတ်သာတယ်ဒီပုဂ္ဂိုလ်အိမ်ထဲအစဖြောက်ပြမှာရှင်မသဘောကျလားဒါဖြင့်ဒီလူ၅ယောက်ကဒကာဓမ္မတို့ဘုရင်ကပထေးစီဝင်ပါတယ်တဲ့အရှင်သရေမင်းကျွန်တော်တို့ဦးမြင့်ဆုံးတို့ခင်ဗျားတို့ညီညီပဲအဲ့မှာနေဖြစ်ကမာသည်ဆိုတဲ့သဘောမျိုးသတိမင်းကစူတောင်းထားလာကြတော့ခုကျွန်တော်တို့ငါရောက်ကဖြင့်ညီညီညီနဲ့ပြည့်ပြည့်စုခြင်းဝေယဝဆဆောင်းခြင်းနဲ့စိတ်တွေပါကပါလာတယ်။ဒါကြောင့်ကျွန်တော်တို့နေတော်အဖြစ်ပြည့်ပြည့်စုစုပြည့်စုဒီလိုတို့ကတောင်းပါ။ဟုတ်။ဘယ်နှယောက်ကတောင်းပါ။ငါရောက်ကတောင်းပါ။ရာဃမတို့ငါရောက်ကတောင်းပါနဲ့ဆိုတာသဘောကျ။တောင်းပါနဲ့ဟောရတယ်ကနကတတိယမလုံးနေတဲ့ပုဂ္ဂိုလ်ကဥပဒေရေမသိချာဩစေနာကောင်းသမားတကယ်ကိုပဲသူသူသူဝင်လာတာကလည်းအပြောက်ဆိုတာသိမြင်တာမှမဟုတ်ပဲဟမ်နင်းနင်းဖြစ်ကြပါလေဆိုတဲ့စိတ်လူပါများက
ဘုရားတံ္ဍရာကဘာလို့ရတာပြောတာဘုရားကျတော့ငါရောက်တာဖြင့်အလုံးစုခြင်းစုခြင်းဝိယဝိသဆောင်ခြင်းဒီဘုရားတွေပေါ်တာဆိုဖြင့်လက္ခဏာမူပါသုတိတ္တမနာဟောရဲလူအဟုလူအဆိုတော့ယုံမဟာဓမ္မတို့သတိကဘာဖြစ်သွားယုံပါလို့ပါဗျာယုံတာလူတွေဒီကားလို့ဆိုလို့ရှိရင်ဖြင့်လက္ခဏာတော့ဒီနှစ်ပုဂ္ဂိုလ်တွေလည်းဝေကျေလို့ဆိုခြင်းမပြောပါနဲ့တရားဓမ္မတို့ဒီကောင်နဲ့ဆန်းနေတယ်ဒီလိုဆိုရှိတာကိုကပဲလုပ်တယ်ဒီကောင်ကြီးရှိတာကိုကတောင်းနေသူ့အိမ်ဒီမှာလဲကိုကဣကြတယ်သူမလို့ရင်လဲကိုကနိုးတယ်ဆိုတော့ဒီငါးယောက်မရှင်းတတ်ဘူးလက်ရှင်းနာဒီရောက်ဆိုတော့အလိုက်ကြီးကတန်းကုန်တယ်မကုန်ဘူးလေအဲ့ဒါဒီကလေးမင်းကြီးကဘယ်နဲ့ဆန်းမှာချင်းဒီနတ်တယ်ဒီနတ်တော့သူကြီးကျင်းလို့ရှင်းတယ်သာမလားကျင်းလို့ရှင်းတယ်သာဟောဘုရားဓမ္မတို့ဟောရကမသိတဲ့အတုတ္တဝါဘုသူစနောမှန်ပါဘူးကျင်းမလားဒီတစ်ထိုးကဒီပါလေအဲမသိတဲ့ပုဂ္ဂိုလ်ဖြစ်သွားမှန်ပါမသိတဲ့တက္ကရာရိဟိပုဂ္ဂိုလ်အတုတ္တဝါဘုသူစနောဆိုတဲ့တက္ကရာရိဟိပဲလေလားအဲသူကတက္ကရာရိဟိကိုတခါတော့ခန္ဓာ၅ပါးရှိပြီးတော့ဒီကရကျတော့ဝင်ကတ်တာဝင်ပြီလားတက္ကရာရိဟိသိတဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးဝင်ကတ်တာပဲပေါ်ကလားဘာလုံးမလို့ထင်တော့ဘုရားဟောရင်းကြီးရလားဘုရားမဟုတ်ဘူးမဟုတ်ဘူးဓမ္မရလည်းဒီတိုင်းပါပဲမဟုတ်ဘူးမဟုတ်ဘူးပြဘူးတရားဓမ္မတွေမြေကြောဒီခန္ဓာ၅ပါးကြီးမသိချာကြဘူးယုတ်ကြကြီးဘုရားတရားတော်များရာချင်းရတာပဲဒီသက္ကနာလည်းပါလို့ကြဒီသက္ကရူရှိနာကိုတစ်ခေါက်လုံးကျင်တော့ခင်ဗျားလည်းဗျာဟုတ်လားဝေဒနာခန္ဓာရောအင်းဒီနေ့ခန္ဓာရောသံဃာရဲ့ခန္ဓာရောဘုရားရဲ့ခန္ဓာရောအင်းသူတို့စားဖို့တောက်ဖို့ဗာဒီရပူးလားဇာယိကြီးကမောအင်းသူ့လည်းသူ့သူ့လည်းခင်သူ့လည်းခင်သူ့လည်းခင်သူ့လည်းကြည့်ရင်းမိုးခြင်းဒီတော့ခန္ဓာငါးပါးရင်းပြီခန္ဓာငါးပါးသူကကြာရင်းနေပြီတရားဓမ္မတို့ဩတော်တော့ကိုရင်းနေပြီတော်တော်များကြပြီသမန္တဝေရစားနိုင်ပြီဒီရှင်ကြီးရောက်တော့လည်းရောက်ပါဘယ်နဲ့ကြံရောက်ကြုံဆိုတော့ဒါဝိရုံးဆိုတော့နတ်ကိုဒါရမကိုဒါရမကိုဒါရမကိုဖြစ်တယ်ဒီတက္ကရာတိဓမ္မကိုမှန်ပါဘူးဖြစ်ပေးလားဒီတော့ယုံကြည်ရရှိသေးတာအဲခင်ဗျားတို့လည်းခန္ဓာငါးပါးပါလို့ထားတော့ငါကငါအလိုက်ထားကြပြီဒါရမတို့ပတ်တယ်မယ်ဆိုတာတော့ပြန်သိကြပြီဟုတ်လားဘယ်မတာကိုရတဲ့ဆိုတော့ဘာနာရုံးကိုမျိုးလို့ချင်းချင်းဥပ္ပန္နရုံးဆိုတော့ဝေဒနာခန္ဓာငါးပါးဒါရှိတာဝေဒနာနဲ့ပြောတော့ချက်တယ်ဟောဘယ်လိုလိုက်တာဝေဒနာခန္ဓာသက်ပတ်သေးလိုက်တယ်ဆိုတော့မတာတာပို့ရှိဒီမဲ့လက်ချက်ကလွတ်တဲ့ဥစ္စာဘုန်းကြီးကြားပေးကသိပါမလားဒီမဲ့လက်ချက်နဲ့သက်ထပြတာကြီးပဲသဘောကြပါလားဗျာမင်းရောက်လက်ချက်နဲ့သက်ထပါလိမ့်မယ်အဲ့ဓမ္မတွေရှောက်လည်းမေးပါအောင်များမြို့တဲ့အတုကသွားတိုင်းသွားတိုင်းဘာဘာဖြစ်သွားတာတော့မေးရမေးမေးလို့ချင်းချင်းဦးကြောက်ရွံ့နေတယ်ဆိုတော့အဲပထမတော့ပြည့်သေးတာကိုယူသက်ခံရတော့လိုက်ဟုတ်ဘူးလားဘယ်နေရာကျတော့ပြင်နာကြိုက်ခဲပြီးသေးတယ်ဆိုတော့ဘယ်နေရာကျတော့အစားမသေးတယ်ဆိုတော့ဘယ်နည်းခံပါ့ဆိုင်ဘယ်နေရာကျတော့သူစိတ်သူစေတနာနဲ့သူပြေရှားတာဆိုတော့စိတ်နဲ့ခန္ဓာဆိုင်တစ်ခုကျတော့သူစိတ်နဲ့သူမနာငါနဲ့ရေလဲဆင်းပြေလိုက်တယ်ပြောလိုက်ဘယ်နည်းခန္ဓာဆိုင်ရင်းမိကလားဒါဖြင့်ခန္ဓာငါးပါးသူ့ပဲရပြန်အဲ့ဒါကငါတို့ကငါ့ကိုငါအလုပ်ထားပြီသင်ဘူးကငါဘယ်ကလည်းမလုပ်လာကြတာပါလိမ့်သမဏေလာတာခင်ဗျားတို့ကအတွင်းသူအတွင်းသားလုပ်ထားပြီငါးပါးတော့ပောက်တဲ့မှာပဲသိကြလားသမဏေလာတာဥစ္စမံကဘယ်လိုများဖြစ်နေပါလိမ့်ဘယ်မှာအဲ့ဓမ္မတော်ဒီငါးပါးမျိုးရှိကြရတာ။အော်အင်္ဂရကင်းကိုဒုစင်းရပါမလား။မရသေးတဲ့မရသေးတဲ့မတော်တရားဓမ္မတွေကအင်းကျွတ်တော့ပြန်ကြမှာပဲဆုံးမှာပဲလို့ပြောရှင်ပြောနေမှာ။ဒါပြောလို့တော့ဆိုသိကျွမ်းနေလို့မတတ်သေးတာနော်။သိမလား။သိကျွမ်းရင်ဒါပြောမှတယ်နော်။ဒီပါခင်ဗျားတို့သုံးစုတဲ့ဘုံသားတွေကသူတို့လက်ချက်နဲ့တက်ထွက်တာကြီးပဲ။
ဘယ်နဲ့ဆိုကြခန္ဓာ၅ပါးရှိတဲ့ဘုံ၅ပါးကတတ်ဆိုင်လူလာရှိတဲ့ဘုံကြတော့ဒီပါးရှိတဲ့ဘုံကြတော့အင်းဒီကရမခွဲနိုင်တော့ဝိပုတ္တရာကြီးဆိုရင်တော့ရှင်းနိုင်တယ်ဒါကြအဲ့တော့ဝိပုတ္တရာကြီးဆိုတာဒီကရမလို့ရှားမဟုတ်ဘူးရှင်များတို့ကိုရမတက္ကအတိဟိကလာခဲ့ပါမခန္ဓာ၅ပါးလာခဲ့ပါစိတ်စိတ်ဒီမှာခန္ဓာ၅ပါးလာရပါတောင်းပြီသူကတောင်းတယ်ပတ်မယ်လို့သူတောင်းရင်းနေလားသူကတောင်းတာပါလေတက္ကရာကြီးကလည်းသူတောင်းတယ်ငါ့ကိုငါအဖြစ်ဖို့လေးနဲ့တည်းနဲ့တည်းငါအဖြစ်ဖို့ငါခန္ဓာဖြစ်ဖို့ဆိုတော့ဘာသူတောင်းကြတာမတောင်းကောင်းပါဘူးလို့ပြောတာခင်ဗျားတို့ကကသုတ်ဆော့ဝင်ပြီလားဘယ်နဲ့ပြန်လို့ဆောက်တော့ပြေခါရတာပေါ့ဗျာဥဇေမောင်တဲ့ဥပဒေနဲ့ရင်းနေကြလားခင်ဗျားတို့ဘယ်နဲ့လဲနောက်ဆောက်အခုဆောက်ဆော့တဲ့ဓာန်ပြတ်မပြောက်သေးဘူးအသက်ထွက်မယ်အခုဆော့ထားတာကဓာန်ပြတ်မပြေသေးဘူးပြေပါဦးပြေအောင်မယ်ဒီငါးပါးတစ်ပါးပါးရတော့ဖြင့်ရင်းနေကြလားအဲအကျဉ်းပြေခြင်းကောင်းများကဖြစ်ပလားကနေခွာလို့ရရတယ်မသေးပါလိမ့်မယ်မသေးဘူးလားသဘောပါလားအင်းဒါမှကိုကျုံးနေတော့မှာပဲဒါရမတွေစူရမ်းလို့စူရမ်းမှားကြီးနဲ့လောက်ထားတယ်တကယ်စူရမ်းကငါရကိုဖော်လုံးကြီးကျုံးနေတော့ဥဒ္ဓကိုကျုံးနေနေရှိသေးတယ်အဲ့ဒါဆရာကောင်းမကမတွေ့တော့အတုတ္တဘာပုထုဇဏောဖြစ်ဒါကြောင့်ဒီကောက်ကြမမရကတောင်းပြီးလိုက်တာဘောဂလာဓမ္မကြီးရောဒီလိုကြည့်နေဒီငါးရောက်ကိုခင်ဗျားတို့တော်ပါတော့တံပါတော့လုတ်ချင်မလားအဲ့ဒါသူ့မကောင်းခြင်းကြည့်တယ်အတုပသဘောတွေမတင်နေတဲ့သဘောတွေသိလာတာဒါအတုပကိုရှိမှဒါကြတော့သူမတင်နေတဲ့သူတော့ကြာမတင်နေတဲ့သဘောမြမဆိုတော့သူ့ဘောခင်ကြတဲ့တဏှာပြေမှနိဗ္ဗာန်ရောက်မှာအထက်မှတ်ကဒါကြောင့်ဒါစလာတာရင်းကြီးကလားဒါကြောင့်ဒကာဓမ္မတို့အနန္တကသူတော့ကြာခင်ဗျားတို့ရတယ်ခင်လိုက်တာကိုယ်ခန္ဓာကိုယ်ခလုံးမရှိသုံးပါရှင်နဲ့အမှန်တော်သွန်းကားလိုက်ချပါလားဘယ်လိုလဲဆင်းသားလို့အသွင်းကားလို့ဘယ်လိုလဲနဲ့တာပို့ကြလုံးမတူဘူးဒါဖြင့်ကျေးဇူးရင်ဘူးသူကဘာလို့မှာတော့တမ်းမဲ့ပုဂ္ဂိုလ်ခင်ဗျားတို့ကဘယ်နဲ့ဆင်းသားကျေးဇူးရင်ဆင်းနေလို့ရှင်ဆင်းခင်ဗျားတို့ရဲ့အတုတ္တဝါပုရိသနာဖြစ်တာမရှိတော့ဘူးမှန်ပါဘူးသိသေးလားအတော်မဆိုးသေးဘူးလားဩတရားဓမ္မတွေအခုတော့ဖြင့်စူတောင်းကပြည့်နေဘယ်နဲ့မှမတတ်နိုင်ဘူးနောက်မပေါင်းလို့ပဲရေးရှိတော့တယ်ဒီကတော့ဖြင့်သူ့လက်ချင်တဲ့အသက်ထုတ်ပဲဘယ်ပြည့်လို့လဲမှားတာပြန်မလားအင်းဒီကတော့ဖြင့်ကျွမ့်ကြပြီလားယူကံပယ်ထားပြီဘယ်မှာလဲကျွမ့်ကြယူကံပယ်ထားပြီဗျာဒီကဖြစ်ခြင်းသဘောကျမလားပြန်နော်ဒါကလေတဲ့ဓမ္မတို့ဒီဘုရားသာသတ်ခံလို့နောက်ဖြင့်ဒီပုံမျိုးနေနဲ့လွတ်ပြရစီဆိုလို့ရှိရင်သူလုံမှုရှင်းရှင်းပြောမှာပဲဗျာဒီကမှန်တော့ကြာဒါကြဓမ္မတော်အခုသင်နေနေပြီလားဘုရားအကြောင်းဝင်ထားတာတုံးတက္ကသိုလ်မပြုတ်တဲ့ပုဂ္ဂိုလ်ကအကြောင်းဝင်ထားတာပြန်မလားဘုရားအကြောင်းဝင်ထားတယ်အော်ခင်ဗျားတို့ဖြင့်အပေါင်းတော်ပါခုဘောဘယ်နဲ့ဆိုအပေါင်းမရင်အသေးသောဖို့ရှိတော့ဆင်းရဲချို့ရအသေးသောအဲအပေါင်းမလို့ဖြင့်ဉာဏ်သေးဘောဝင်ဝင်ရှိတော့တဲ့ဒကာဓမ္မတို့အော်တပည့်တော်ကလည်းဘုမရင်းနေကြဘူးပေါ်လားဒါကြောင့်ဒီလိုနဲ့ပေါ်ဗျာရင်းနေကြလားမရပါဘူးကားတော့အပေါင်းမအပေါင်းမတော့ဒကာဓမ္မတွေကအခုတော့ဒီနေ့ခွဲဖို့ခွာလို့ရှင်ခင်ဗျားတို့အမှုအမှုကြဘယ်နဲ့ဖြစ်တာလဲ။ရ။နေ့ကြပန်းပူတက်လို့ပြောရတာများတော့လွန်းနေ။ဘယ်လိုလဲ။ဘယ်နဲ့ဖြစ်နေကြတယ်လို့ဆန်းနေတာ။ဒီတော့ပြောရတာဝါရမလားဆို။အဲ့ဒါတတ်မှတ်လို့မရှိရင်ကိုယ်ရင်းနေရဆိုရင်လွန်းနေနေသေးလား။မဟုတ်ပါဘူး။ငါကကိုယ်ကခင်ဗျားတို့ကညာခုပြောတဲ့အချိန်ကမသိကြဘူးကြ။မသိကြတာခင်ဗျားတို့တော့ချော်တာများရှိသေးရဲ့လား။ဒီကောင်ချော်ရင်တော့ဆိုသွားပြီခင်ဗျားတို့။ဘယ်လိုကလား။တဲ့နိုင်ရရှိတာနဲ့မျက်မှောက်ဟောတော့မှာကျ။